အခုဘုံဘုံတော်ရှုွယ်မှန်3ကိုသွားနေကြတယ်ရုပ်ရဲ့တာဝန်နာမ်ရဲ့တာဝန်မျက်စိမှမြင်တဲ့အခါမှာရုပ်ရဲ့တာဝန်နာမ်ရဲ့တာဝန်နာမ်တစ်ခေါက်ရှာကိုစိတ်တွေမှမြင်တဲ့အခါမှာရုပ်ရဲ့တာဝန်နာမ်ရဲ့တာဝန်ရုပ်ရဲ့တာဝန်ကတော့မျက်လုံးထဲမှာပုံရိပ်လာထင်နေတယ်အဲ့ဒါဒီရုပ်တရားရဲ့တာဝန်နားထဲမှာအတန်တွေပုံရိပ်လာထင်နေတယ်အဲ့ဒါရုပ်တရားရဲ့တာဝန်ဒီအတန်ကြီးတွေဟာဂုံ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 ဆိုပြီးတော့နားထဲဝင်သွားတယ်ဒါဒီရုပ်တရားရဲ့တာဝန်အဲ့ဒါကမှယထာပဲကားပဲလို့သိကြကြတော့နာမ်ရဲ့တာဝန်မျက်လုံးထဲမှာလည်းပဲပုံရိပ်တွေပေါ်နေတယ်ဖုံးမှပါတဲ့ကင်မရာပါတဲ့ဖုံးတော်ပဲတဲ့ကင်မရာနဲ့ရှင်လိုက်တော့ရှေ့ကပုံရိပ်တွေအကုန်လုံးဖုံးထဲမှာလာပါဖုံးကအသက်ရှိလို့ပုံရိပ်တွေလာပေါ်တာမဟုတ်ဘူးတဲ့အခုလည်းပဲရုပ်ရဲ့တာဝန်ကပုံရိပ်တွေပေါ်တဲ့အထိအဲ့ဒါရုပ်ရဲ့တာဝန်နာမ်ရဲ့တာဝန်ကြတော့အဲ့ဒါကိုသွားသိတယ်ဒါဒီလူပဲသစ်ပင်ပဲကားပဲယထာပဲလို့သိတာအဲ့ဒါကနာမ်ရဲ့တာဝန်ခန္ဓာကိုယ်နဲ့တွေ့ထိတဲ့အခါမှာလည်းပဲနာရတုံးကကျင်နာလေးပေါ်နေမယ်ဝင်လေထွက်လေပေါ်မယ်ပူရာအေးရာလေးပေါ်မယ်တွန်းကန်တာလေးပေါ်မယ်ယိုစီဖွေစီတာလေးပေါ်မယ်ဒါလေးပါလုံးအကုန်လုံးပေါ်မယ်အဲ့ဒါကိုကိုယ်ကာယအကြည်ဓာတ်ကပေါ်ပြတယ်အဲ့ဒါဒီရုပ်ရဲ့တာဝန်အဲ့ဒါကိုမှနာတာပဲထုံတာပဲကျင်တာပဲကြိတ်တာပဲလို့သိတာကနာမ်ရဲ့တာဝန်တွေးရင်လည်းပဲအတွေးစိတ်ကလေးအရင်အကြောင်းတွေးလိုက်တယ်အဲ့ဒီအတွေးစိတ်ကလေးကိုပြေရှာပြန်ပြီးတော့ဓာတ်ခွဲကြည့်ရုပ်ရဲ့တာဝန်ကနှလုံးထဲမှာပုံရိပ်တွေနားပေါ်ဗီဒီယိုဇာတ်ကားလို့ပေါ်နေတာဒီရုပ်ရဲ့တာဝန်အဲ့ဒါကိုဓာတိသားပဲသမီးပဲဟောအကြောင်းပဲဒီအကြောင်းပဲမျိုးမျိုးပေါ့နာခန္ဓာ၄ပါးလုံးလှုပ်ရှင်တာတော့အခုကတော့သိတာတစ်ခုလေးပဲအချင်းချုပ်ကန်ပြီးပြောလိုက်တယ်ဒါပြန်အဲ့လိုသိနေတာကြတော့နာမ်ရဲ့တာဝန်ပုံရိပ်တွေပေါ်နေတာကနာမ်မဟုတ်ဘူးလားလို့အန္တရာဖြစ်เสียရှိတယ်ဒါဆိုရင်TV ထဲမှာဗီဒီယိုဇာတ်ကားတွေပုံရိပ်တွေပေါ်နေတာကဒါ TV အသက်ရှိလို့လားလို့ပြန်မေးเสียရှိလာတယ်အဲကြောင့်နှလုံးသားထဲမှာပုံရိပ်တွေလာပေါ်နေတာကရုပ်ရဲ့တာဝန်အဲ့ဒါကိုသွားသိတာကနာမ်ရဲ့တာဝန်အဲ့တော့ဘုံလို့ဒါရုပ်ရဲ့တာဝန်နာမ်ရဲ့တာဝန်ကိုဒါတရှင်ထိုင်ပြီးကြပြီးပြီပေါ့ဒါဖြင့်အဲ့ဒီမှာမာတတကတွေးနေပြီဆိုပါစို့အတွေးစိတ်ကလေးကိုပြန်ပြီးတော့ငါတွေးနေလိုက်တာဆိုရင်ပြည့်သိမ့်ပြည့်တယ်အတွေးစိတ်ကိုဖြည့်လိုက်တယ်ပေါ့ဖြည့်လိုက်တယ်ဆိုရင်လွေးသွားပြီအတွေးစိတ်ကလေးပေါ်နေရင်အတွေးစိတ်ကလေးကိုမှမဖြစ်ရဘူးစိတ်တွေးဖို့လည်းမဟုတ်ဘူးဖြစ်ပြဖို့လည်းမဟုတ်ဘူးဖြစ်လည်းမဖြစ်ရဘူးဆက်လည်းမဆက်ရဘူးတိလိုက်တာနဲ့အဲ့ဒါကြီးယူပြီးတော့ယုံနာကိုပဲအာယုံပြုပြီးဓာတ်ခွေးတော့အတွေးစိတ်ကိုဖြစ်လိုက်ရင်အဲ့ဒါလောဘမကြိတ်တဲ့အတွက်ဒေါသတရားရှင်ကမဟာတတိပဌာနာသုံးမှာဟောထားတယ်ဝိနည်းယအဘိဇာဒေါမနတံလောကေဟောဒီခန္ဓာကိုယ်ကြီးမှာအဘိဇာလိုချင်တတ်မဲ့တဲ့အဘိဇာကိုဒေါမနတံနှလုံးမသားမရတဲ့ဒေါသကိုဝိနည်းယပေဖြောက်ရွယ်တရားထိုင်တဲ့တကယ်တော့ဘာလောဘဒေါသမှဖြစ်မှာမဟုတ်ဘူးဟောလိုဤလောဘကြီးဒေါသကြီးတော့မဖြစ်ဘူးဒါဖြင့်အရေးကြီးတဲ့အပိုင်းမှာဒီစကလုံးနှလုံးဘာကြောင့်ထင်ရှားသလဲဘုံတော်ဝေဒနာတက်လာရင်ပြောင်းအောင်ရှုတာတော့အတွေးစိတ်ကလေးပေါ်လာရင်ပြောင်းအောင်လုပ်တာတော့တစ်ခါတစ်ခါစိတ်ဆိုးတွေဟိုဖြစ်တဲ့ဓာတ်တွေပေါ့ပြောင်းအောင်လုပ်တာပြောင်းအောင်မလုပ်နဲ့
ဘိဇာပြောက်တယ်ဆိုတာအောက်မှာဆိုပါစို့အတွေးစိတ်ကလေးပေါ်နေတယ်အတွေးစိတ်ကလေးမရှိတာပဲလို့ရှင်တယ်အတွေးစိတ်ကလေးရှိနေတာကိုမလို့ခြင်းဘူးအဲ့ဒါကြောင့်ဖြောက်ပြစ်တယ်ဒါဆိုရင်လောဘတွေးနေတာကိုမလို့ခြင်းဘူးမတွေးတာလို့ခြင်းလို့ဖြောက်ပြစ်တာလောဘသဘာဝလို့မသိဘူးတကယ်တော့တွေးတတ်တဲ့စိတ်ကလေးကသူ့ဟာသူအကြောင်းဆုံးလို့ထပ်တွေးတာအဲ့ဒါအနတ္တကိုဘုသဘောအရာအတ္တလုံးလိုက်တာအဲ့ဒီနာမှာတော်များများယုတ်ကြီးတွေလွေးနေတယ်ဝိပဿနာသွားတဲ့အခါမှာမဖြောက်ပြရစေတည်းစေဝမဟုတ်ဘူးဖြောက်ပြဖို့လည်းမဟုတ်ဘူးတွေးနေလို့လည်းမကြည်မနှံ့မဖြစ်ရဒါဒီအနတ္တသဘာဝကလေးကိုသဘာဝအတိုင်းပဲဖြစ်ရအခုတော့ယုတ်နာခွဲလိုက်တာဟုတ်ရုပ်ရည်တာဝန်ကဘယ်လောက်လဲနာရည်တာဝန်ကဘယ်လောက်လဲရုပ်နာနာပါသူ့လုပ်သူလုပ်နေကြပါရောလားတော်တော်လေးရှုလိုက်တာနောက်ဝေဒနာတက်လာတယ်ပြအောင်မှတ်လိုက်မယ်အရှိကံဘိုင်းမှာတော့အပြည့်မပြောတော့ဘူးအစင်းမြင့်ဘိုင်းကိုရောက်လာရင်မရဘူးပြောင်းရှင်တဲ့ဆန္ဒကလေးရှိနေတာကိုပဲအဲ့ဒါအပြည့်ကြီးတစ်ခုပဲစိတ်ဒီဝေဒနာတက်တာနဲ့မတက်တာအတူတူဖြစ်နေရတဲ့လေဒီစိတ်မတက်လေဒီစိတ်ပြောရှင်တဲ့စိတ်ကလေးမရှိရဘူးပြောရှင်တဲ့စိတ်ကလေးတောင်မရှိရဘူးရှိရင်မှာပြီအဲ့ဒါဘယ်ဉာဏ်မှတောင်းဆိုတာလဲဆိုရင်သင်္ခါရုပ္ပခဉာဏ်မှတောင်းဆိုတာအဲ့ဒီစိတ်ကလေးတွေရှိတော့တစ်သက်လုံးပဲပေါ်မရတာသင်္ခါရုပ္ပခဉာဏ်မှာတောင်းဆိုတဲ့ quality ဒီဘောကမလို့ရှင်တရားလို့ရှင်တဲ့ဆိုတဲ့ဒီစိတ်ကလေးတွေဖြစ်ရဝေဒနာတက်လေမှတ်เสียရှိတာမှပြောက်အောင်မလုပ်ရဘူးမှတ်တဲ့အခါမှာတော့ပြောက်အောင်မှတ်လိုက်မယ်ဆိုရင်လွေးပြီပေါ်နေလို့မကြိတ်ဘူးဆိုရင်ဒေါသအဲ့ဒီမှာလွေးပြီမယုံရင်လောက်ကြည့်မဲ့ဖို့မရဘူးသိတယ်လို့မသိတယ်လို့နဲ့ပြီးသွားတယ်နှစ်တည်းသာကြာသွားမယ်မရဘူးဒါကြောင့်ဝေဒနာတက်လာရင်လည်းပဲပြောင်းအောင်မှတ်လိုက်မယ်ဆိုတဲ့စိတ်ကလေးကိုဖြစ်လာရင်လေပြန်ပြီးတော့အဲ့ဒါသတိထားပြီးတော့ယုံနာကိုပဲပြန်မှန်နာနေလေဆိုရင်နာနေတာယောဂပါလေနာကပါလေဘယ်လိုလုပ်ရတာလဲဒါဘုသူတော့တရားခံကိုရှာတာမကြိတ်တော့ဖြောက်ပြပြီးတော့ကြိတ်တာကိုမှယုံနာသိမ့်မှတ်တာလည်းမဟုတ်ဘူးဒါကြောင့်အဓိကယုတ်ပြီးတော့သတိထားမှကတွေးနေရင်လည်းပဲတွေးတွေကိုဖြောက်မပြေရဘူးတွေးတဲ့နေရာမှာယုံနာမှစိတ်ကလေးတောင်နည်းနည်းလေးမဆိုးရဘူးနာကျင်ကြိတ်ခဲ့ရင်လည်းပဲဒေါသမဖြစ်ရဘူးကြောက်ရှင်တဲ့ဆန္ဒကလေးသေးသေးလေးတောင်မဖြစ်ရဘူးဒါသည်ယုံနာပဲယုံနာဘလို့ဖြစ်နေတယ်လေလို့ယုတ်ရဲ့တာဝန်နာရဲ့တာဝန်ဒီတာဝန်နှစ်ရပ်ကိုသိချာစွာကြည့်ရမယ်အဲ့ဒါမှဘုရားရှင်ပြောတဲ့ပါဠိနဲ့ညီညွတ်သွားမယ်သောတော်ဘုရားဆက်ရှုတဲ့အခါတော့ရှေကံဘိုင်းမှာတော့ဒါအာတင်ပြီးတော့ရှုကြရတာပေါ့ဒါပေမဲ့အဲ့ဒီအကျင့်ကအပေါ်ထိရောက်လာတဲ့အခါကျတော့ပြတ်တန်တာအဲ့ဒီမှာဖြစ်တာဒါကြောင့်ဘုရားအစာပိုင်းကလေးကအဲ့ဒီစိတ်ကလေးမထားဖို့သင်ပေးတာဒါဆိုရင်ယောဂီတော့အခုယုံနာတာဝန်တွေရှုတဲ့အခါမှာအဲ့ဒီနှစ်ခုပေါ့ဝေဒနာတက်လာရင်တွင်းနေဖြောက်ပြင်းတဲ့ပျောက်ရှင်တဲ့ဆန္ဒကလေးရှိတတ်တယ်အဲ့ဒါလေးတော့သတိထားရမယ်ပြီးတော့ရှုတဲ့အခါမှာအခုရှင်းချင်းအတန်ကြားတာနဲ့ရှင်းချင်းကြီးယုံနာကြီးတော့မြင်မှာမဟုတ်သေးဘူးဒါကြောင့်အတန်ကြားတယ်ဘာမှမသိနိုင်ဘူးရတယ်အဲ့ဒီအတန်ကိုပဲသိလာခဲ့ဇာတမြအာယုအကုန်လုံးလိုက်ရှုမှတရားရတာမဟုတ်ဘူးတခုတည်းရရင်တခုတည်းသိလာပြီးတော့အဲ့ဒီနောက်မှဒီတည်မြင်ဖို့လိုတယ်အသေးချာမြင်ဖို့လိုတယ်အဲ့ဒီတော့မှတရားရရှိသမျှအာယုမပြတန်းရှုရမှာမဟုတ်ဘူးတခုပြီးမှအာယုတခုခုကခုနယထာတန်ကြားလိုက်တယ်အဲ့ဒါကိုစေမိရှုနေမယ်ရတယ်စေမိရှုကျန်တဲ့ဂျမ်းပါလာရှင်လာကယူမစိတ်တော့တရားကိုရှုမှမှုမပြီးမရှင်းတဲ့တာကိုသေချာတံခွဲပြီးရှုနေ
အဲ့ဒါပြီးမှနောက်တစ်ခုပေါ်လာရင်နောက်တစ်ခုထပ်ရှုအဲ့ဒါထပ်ရှုပြီးတော့စိတ်ကလေးလေးချင်းချင်းအနားပြန်ယူတစ်ခုတော့ပေါ်လာမှာပဲမပေါ်လို့တော့မရှိဘူးပေါ်လာရင်အထင်ရှားဆုံးတစ်ခုကိုယူပြီးတော့ယုံနာပြန်ခွေဒါကယုတ်ရတဝန်ဒါကနာရတဝန်ဒါကယုတ်ရတဝန်ဒါကနာရတဝန်ပဲလို့ခွေဒါရအဲ့ဒါနဲ့တမန်လေးခွေထိုင်မှမဟုတ်ဘူးအခုယုတ်ကတော့တရားထိုင်နေတာပဲညံနဲ့အလုံးလုံးပေါ့ဘုရားကတမန်လေးခွေထိုင်လိုက်မှပဲစိတ်ကမြင်းသွားတာလန်းဆန်းတွေ့သွားတာကြည်နက်သွားတာတကယ်တော့အဲ့ဒါလည်းမဟုတ်သေးဘူးထိုင်နေတဲ့တရားဖြစ်ရမယ်ထလည်းတရားဖြစ်နေရမယ်ဒါပေမဲ့စိတ်ကဘုရားကမွေးကလေးကဒီလိုဆိုရင်တော့ဒီလိုဘေးမှာစိတ်ကနည်းနည်းလေးစင်ပြေသွားတယ်ဒါပြန်ကိုယောဂီတို့ကဘုန်းတော်ပေးတဲ့ဤစနစ်ကထိုင်မှထားမှမဟုတ်ဘူးယုံနာမြင်တယ်ဟောအဓိကထိုင်ဖို့ထားဖို့အဓိကမဟုတ်တော့ဘူးပြီးတော့တရားကျင့်တဲ့အခါမှာတမန်တိအတွက်ကြည့်ရင်တော့ထိုင်ပြီးကြည့်ဝိပဿနာအတွက်ကတော့မထိုင်လေးရတယ်ဘုရားရှင်ကထိုင်ပြီးကျင့်ဖို့လို့အာနာပါနကမ္မဋ္ဌာန်းရှုခာနိတဏှာပဲပြောတယ်ကျန်တဲ့တဏှာပိဋကတော့ဘလို့ထိုင်ပါဘလို့ဖြစ်ပါလို့တခွန်းမှမပြောဘူးဘယ်ရနာဤထိုင်ပါလို့လည်းမပြောဘူးရှေးကနာယီမရှိတော့အရှင်ကာလအပိုင်းရှားဖြင့်ပြောသလားဆိုအဲ့လိုလည်းမပြောဘူးအဓိကဒီတရားဘလို့သဘောပေါက်တယ်ပဲမေးဒါရုပ်ပြီးတော့သိထားဖို့လို့လေဒါဖြင့်အဓိကဘာဖြစ်နေဖို့လဲဉာဏ်ဖြစ်နေဖို့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအဲ့ဒါဖြစ်နေဖို့တမ္မာဒိဋ္ဌိဆိုတာမှန်ကန်သောအမြင်ယုတ်တံကိုဥတည်တဲ့မှန်ကန်တဲ့အမြင်တမ္မာသင်္ကပ္ပယောဂဒီလိုလောက်ပါလားနာဂဒီလိုလောက်ပါလားလို့မှန်ကန်တဲ့အတွေးအကျဉ်အဲ့ဒီနှစ်ပါးဒီဝိပဿနာဉာဏ်တမ္မာသင်္ကပ္ပအတွေးအကျဉ်တချို့ကမတွေးရမကြံရအဲ့လိုလည်းရှိသေးတယ်အဲ့ဒါဒီဘုန်းတော်ဘုရားဝါဒတော့မဟုတ်ဘူးတမ္မာသင်္ကပ္ပတွေးရမယ်ကြံရမယ်တဲ့ပညာမဲ့ခင်နှစ်ပါးမှာတမ္မာဒိဋ္ဌိ right view ကိုသေချာစွာမှန်ကန်သောအမြင်နဲ့ဒါရုပ်ပဲဒါနာမ်ပဲဒါတွေဟာလူယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါမဟုတ်ဆိုတဲ့ဒီလိုမြင်ရမယ်တဲ့ဒါပေမဲ့ဘုန်းတော်အရင်ကထင်ခဲ့တာကဒီလိုမှတ်နေရင်တခုကအာယုပြုနေတယ်မှတ်နေရင်ဒီစိတ်တွေချုပ်ဝန်းကနေချုပ်ပြီးတော့ကိလေသာတွေတခါလေးဘေးပြောက်တော့ပြောင်းမှမသိအဲ့လိုပြောက်သွားမယ်ထင်ခဲ့တာယောဂီတော့မသိဘုန်းတော်အဲ့လိုထင်ခဲ့တာအဲ့ဒါတကယ်ဝင်လေတော့လည်းရှင်နေစိတ်ကလေးဖြန်းစုံပြပြီးတော့ထီပေါက်တယ်လို့ဘာမှမသိဒီလေးတွေဆောင်ကြရတဲ့တခါလေးရှင်ချင်းတတိထပ်ဖြစ်တယ်လို့အဲ့လိုထင်ခဲ့တာတကယ်တော့တကယ်အရိယာတွေကအဲ့လိုမှမဟုတ်ဘူးအရိယာတွေကိလေသာမရှိဘူးဆိုတော့ဝင်လေထွက်လေမှန်တယ်ဖြန်းကနေပျောက်ပြီးတော့ထလာကိလေသာကြီးပျောက်သွားတာမဟုတ်ဘူးဒါကိုတလုံးမြင်လို့တလုံးမဖြစ်တာမမဲ့မိုးတာဓာတ်ကယုတ်ကြီးကဒီလိုပါလားနာကြီးကဒီလိုပါလားဒီလိုတိကျကျမြင်လို့ကိုကိလေသာမဖြစ်တာအဲ့ဒီကိလေသာကလည်းသူဟာသူအော်တိုပျောက်တာမဟုတ်ဘူးမြင်လို့မမိုးစရာမရှိလို့မမဲ့မိုးတယ်အဲ့ဒါကြောင့်ကိလေသာပျောက်တာဟိုလိုကြီးပျောက်သွားတာမဟုတ်ဘူးဟိုလိုရာထူးတဲလို့ဟိုလုံးဝတော့လုံးစရာမလိုဟိုလိုတော့အပြည့်လို့စီဆိုပြီးတော့အဲ့လိုမဟုတ်ဘူးယောဂီတော့ရှင်သေးရုပ်ကိုမြင်တယ်လို့ယောဂီတော့ရှင်သေးရုပ်မြင်တယ်နဲ့ဘာလို့တွေ့မပြေတော့ဘာလို့မကြောက်တော့လူဖြစ်လို့တခါလေးငါကဟောဖြစ်လို့မဟုတ်ဘူးရှင်သေးရုပ်ဘာလဲလုပ်ရတယ်ဆိုတာယောဂီတော့အတိအကျသိလို့မကြောက်တာရှင်သေးနှကောင်နားမှာခွဲနှကောင်သာတန်ကျိုးနဲ့ရှိထားပါလားအဲ့ဒါဘယ်သူမှမတက်တော့အဲ့ဒီနာကလေဘယ်သူမှမတက်တော့ဟောတော်ပါရောက်သွားနောက်ထပ်ပေါက်ကတက်ကြတန်းစီလို့ဟောရှိဘောကတက်မှမင်္ဂလာရှိတယ်နောက်ဘောကမင်္ဂလာမရှိဘူးဆိုတော့ဘိုးတော်တွေနောက်ဘောကမတက်ဘူးခွေးတော်အသိမခံတယ်မင်္ဂလာတော့မှရှိချင်းမရှိချင်းဒါဖြင့်ဘာကြောင့်ဒီကျင်သေးကြီးနှကောင်ကိုယ်အရတဲ့မြင်တဲ့ကျင်သေးကြီးဘာကြောင့်မကြောက်လဲ
သိနေတယ်ဒီဟာကြီးကဘိလမြေလုံးကြီးတော့သိနေတယ်အင်္ဂလိပ်လုံးကြီးတော့သိနေတယ်အဲ့ဒါကြောင့်မကြောက်တာအရိယာနဲ့ကိလေသာဘလို့ပဲလေအဲ့ဒီလိုပဲဖြစ်တယ်မမောစရာမရှိတော့မမေမောတယ်တွေ့တာစရာမရှိတော့မတွေ့တာဒါအလကတွေ့တာတဲ့စိတ်ကြီးကပြောက်ကျန်ခဲ့တာမဟုတ်ဘူးမြင်နေလို့မတွေ့တာမြင်နေလို့ယောဂီတော်ရှင်သိရောက်ဘာလို့မကြောက်လဲအဲ့ဒီနဲ့နှိုင်းလေအတူတူပဲသို့တော်ရှင်သိလို့မသိဘူးလားသိတယ်ကြောက်တော့မကြောက်ဘူးလူတော့သိတယ်လားမသိဘူးလားသိတယ်ပစ္စည်းဥစ္စာတွေတော့မသိဘူးလားဆိုသိတယ်သို့တော်မမောသလားတတ်မဲ့သလားဆိုရင်သူ့ရဲ့ပေလိုက်တဲ့ကိလေသာကြောင့်မမေမောဘူးမတတ်မဲ့ဘူးပေလိုက်တဲ့ကိလေသာလို့ဆိုတော့မြင်လိုက်တဲ့ဉာဏ်အလျောက်ဒီအပေါ်မှာသူဉာဏ်ဘလောက်မြင်တယ်လဲအဲ့လောက်တလားသူကိလေသာကိုပေးတယ်သူမြင်တဲ့လောက်ကိလေသာကိုပေးတယ်အဲ့ဒါပဲဒါကြောင့်ကိုယောဂီတို့ကြည်နေတဲ့အကျင့်ဒီကိလေသာပေးကြောင်းအကျင့်ရုပ်လို့မြင်မယ်နာမ်လို့မြင်မယ်တတ်မဲ့ကိုအဲ့ဒီမှာကင်းနေဒါဆိုဟုတ်ပြီအခုယောဂီတို့မြေလုံးလေးလည်းပဲပုံရည်ကြီးထင်လာအဲ့ဒါကိုနာမ်ကနေလက်တိတွေပေါ်ခံစားတယ်မှတ်သားမယ်သင်္ခါရလုံးပဲဝိညာဉ်လုံးပဲမျိုးစုံပေါ့ခုကတော့ဒါအကျဉ်းချုပ်သိတယ်လို့နှလုံးပဲပေးထားတယ်ဒါပေမဲ့အဲ့ဒီမှာဟုတ်ပြီရုပ်နဲ့နာမ်နှလုံးပေါ့ဒီယုတ်ကြီးကငါမြင်ရတာလားတကယ်တော့ယောဂီတို့ကဒီမြေလုံးကိုထင်းရှုံးလို့မရဘူးမြေလုံးရှိမှရှိတာအကုန်မြင်တော့တာပဲဟေးမြေလုံးရေမင်းဟိုလူကိုပဲမြင်ဟိုလူမမြင်နဲ့တော့ပြောလို့မရဘူးလူနှစ်ယောက်တော့နှစ်ယောက်လုံးမြင်နေမြေလုံးကဝဏမှာတော့အမိုက်ပုံးရှိတယ်ကွာငါမကြည့်ချင်ဘူးမမြင်နဲ့လို့ပြောရလို့မရဘူးမြေလုံးကြီးသူ့ပဲရှိလိုက်ရင်အကုန်မြင်တော့တာပဲမြေလုံးကြီးရွှေ့လိုက်တာနဲ့အကုန်မြင်တော့တာမြေလုံးရဲ့အဖြူနဲ့အနီစားထားတဲ့အနီတော့ငါမကြိတ်လို့မမြင်နဲ့အဖြူပဲမြင်ပါလို့ပြောထားလို့မရဘာလို့မရလဲကိုယ်ဝေးထားတဲ့သာသမီတော်ယောဂီတော်ရသေးတာပဲကိုယ်ခန္ဓာထဲမှာကိုယ်မြေလုံးလို့ထင်တဲ့မြေလုံးကြီးကိုပြောကြည့်ဘလို့မှမရဘူးရှိမှရှိတာအကုန်ပေါ့ယောဂီတော်ဘုံမှာပါတဲ့ခင်ဗျာကိုလှည့်လိုက်တာနဲ့ရှိမှရှိတဲ့အရာဝတ္ထုတွေ view တွေအကုန်လုံးလာပေါ်တယ်လို့အခုလည်းပဲယောဂီတော်ရှိမြေလုံးရှိမှရှိတဲ့အရာဝတ္ထုအကုန်ပေါ်တွေကိုဘာမှပြောလို့မရဘူးဒါကြောင့်ငါဤဥစ္စာမဟုတ်တဲ့နေတံမမရှုခဏပါနဲ့ရပုံမှာပါတယ်နေတံမမငါဤဥစ္စာမဟုတ်ငါဤဥစ္စာမဟုတ်ဆိုတာကိုယ်ဝေးထားတဲ့သာသမီတော့မဟုတ်ဘူးလို့ပြောတယ်ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းမဟုတ်ဘူးလို့ပြောတယ်တေချာလေးကြည့်ဘုရားပြောတဲ့ငါဤဥစ္စာမဟုတ်ငါဤဥစ္စာမဟုတ်ဘလို့ဥစ္စာမဟုတ်မှန်းဆိုတာကိုဒီတည်သိနေရတယ်ဘုံတော်ကအရင်ကယဉ်တောက်တာဘာမှမသိဘူးရောက်နာဟိုဟာမဟုတ်တယ်မဟုတ်လေယဉ်တောက်တာဘလို့မဟုတ်ဘူးလေဆိုတဲ့ဟာဒီတည်မပါဒီတည်မပါတော့ကိလေသာမဟုတ်ဘူးဟောရောက်ပြီးတော့ဒီတည်သိရမယ်အသေးစိတ်သိရမယ်ဒါပြန်ဘယ်လိုသိမလဲအခုရုပ်တရားဒီမြေလုံးကိုပြောကြည့်ဟေ့မြေလုံးမင်းဘောလိုပဲမြင်ဒီလိုမမြင်နဲ့ကွာလို့ပြောကြည့်မရဘူးကိုယ်မွေးထားတဲ့သားသမီးသားရဲ့သမီးရဲ့ခရဏအိမ်ရောက်လာခဲ့ဆိုလာရတယ်ဒါကြောင့်မြေလုံးဒီငံဤဥစ္စာမဟုတ်လို့ပြောတယ်ဒုတိယတစ်ကြောင်းကငံမဟုတ်ငါဆိုရင်မမြင်အောင်နေမှာပေါ့ဘာလို့ဒီဟာကြီးမြင်နေမှာလဲမကြိတ်တာမမြင်ဘူးကြိတ်တာမြင်ပြီလို့ခလုံးလေးဖိထားမှာပေါ့နာကျင်နေတာမနာတော့ထားမှာဘာလို့အနာခံလဲအခုကမရဘူးလေလုံးတော့မရဘူးဒါကြောင့်ငါမဟုတ်ပြီးတော့ငါထင်းချုပ်လို့မရဘလို့ငါထင်းချုပ်လို့မရတော့မြင်လို့အနီတော့ပေါ်လာပြီလူတော့နှစ်ယောက်ပေါ်လာပြီလူဘောကလူလို့မမြင်တော့ဟောလိုပဲမြင်မြင်တော့ဟောနာကတော့ဟောလိုမြင်မြင်ဒီနာကတော့ဒီလိုမြင်မြင်လို့ပြောထားလို့မရအဲ့ဒါကြောင့်အနန္တအစိုးမရအနန္တတဲ့ထိန်းချုပ်လို့မရဒါဆိုရင်ယုတ်တရားမြေလုံးဒီငါဤဥစ္စာမဟုတ်ငါမဟုတ်ငါထိန်းချုပ်လို့မရအဲ့ဒါလေးဉာဏ်သွင်းပြီးတော့ရှုကြည့်မြေလုံးဒီငါဤဥစ္စာမဟုတ်ငါမဟုတ်ငါထိန်းချုပ်လို့မရမြေလုံးကထိန်းချုပ်လို့မရတော့
ဒါဆိုရှိကဟိုဘက်ကပေါ်နေတဲ့အရာကိုလည်းဟဲ့မပေါ်ပါနဲ့လို့ဓာတ်ပေါ်ကမဖြစ်နိုင်တို့တော့တရားတွေးကြည့်ဟိုဘက်ကမြင်နေတဲ့အရာဝတ္ထုကဟေးမင်းငုံငါမြင်ရင်ကိလေသာဖြစ်လိမ့်မယ်မင်းငါရှိမလားနဲ့လို့ဘယ်နှဘယ်ပစ္စည်းပေမလဲလူလောကကြီးချင်းမှာပစ္စည်းတွေရှိလို့ယောဂီတောတောင်ကိုသွားသစ်ပင်တွေကြည့်ပြီးตายရတယ်သစ်ပင်တွေကလည်းตายရစရာမို့လို့ခေါင်းကင်ပေါ်ပြန်တက်သွားမလဲခေါင်းကင်ကြီးကလှလိုက်တာလို့ဖြစ်တယ်ရှိကမှရှိတဲ့ပစ္စည်းဖေလို့မရဒါဆိုရင်မြေလုံးကိုလည်းဟဲ့မြေလုံးရဲ့မမြင်ပါနဲ့လို့ပြောလို့လည်းမဖြစ်မြေလုံးပွင့်မှသွားလို့လာလို့ရမှာဆိုတော့မြင်နေပြန်ပြီဒါဆိုရင်မြေလုံးကဟဲ့မြေလုံးရဲ့မဲ့တလုံးမမြင်တော့ဟိုလိုမြင်လို့ပြောကြည့်တာလည်းမရဒါဆိုရင်ရှိမှရှိတဲ့အရာဝတ္ထုကိုလည်းပယ်လို့မရမြေလုံးကိုလည်းဘာမှလုပ်မရရှိတဲ့အတိုင်းပုံရိပ်ကြည့်လားတဲ့အဲ့ဒီဒီကိုဘာမှတန်းလို့မရဒါလို့မရတော့တော်ပါပြီဒါဆိုရင်ရုပ်ပြောလို့မရနာမ်ပဲတက်ပြောမယ်လို့တော့နာမ်ကြီးကလည်းပဲရှိကမြင်တဲ့ပုံရိပ်ကကောင်းရင်ကောင်းတယ်လို့မကောင်းရင်မကောင်းတယ်လို့မျိုးမျိုးလာသိပြန်ရောသုံးငယ်တော့ကမှတ်သားထားတဲ့အတိုင်းလာသိနေပြန်ပြီနာမ်တရားကလည်းလူလိုသိလိုက်ယောက်ျားမိန်းမလိုသိလိုက်ဟိုလိုသိလိုက်ဒီလိုသိလိုက်ဟဲ့ငါနာမ်ရေးငါယုတ်ကြီးကတော့မြင်လိုက်ပြီကွာမင်းမသိနဲ့တော့လို့ဒီတခါတော့တားထားလို့မရနာကတိုင်းဆိုရုံနှကောင်တိုင်းဆိုကြည်တာနဲ့နာကဖြန်းဆိုပွင့်လို့တာပဲခေလုံးနှလုံးထုတ်လိုက်တာနဲ့တိုင်းဆိုအတန်ထွက်တယ်လို့ဟဲ့အတန်ရခဏနေမှထွက်ငါအရင်ထုတ်လိုက်မလို့ပြောလို့မရဘူးထီလေကြီးအတန်လေးထွက်ထီလေကြီးအတန်လေးထွက်အတူတူထွက်တာမခါဘူးအဲ့ဒါကမှဘုန်းတော်ကတခုချင်းပြန်ခွဲယူတယ်ဒါဆိုရင်နာကိုလည်းပဲဟဲ့နာရဲ့ဘလို့ပဲလုံးမှာဘလို့မသိပါနဲ့လို့လည်းပြောလို့မရဒါဆိုရင်နာကိုလည်းပြောလို့မရရုပ်ကိုလည်းပြောလို့မရထင်းရှုံလို့မရဒါကြောင့်ဒါဆိုရင်ဒါတရားဘာကြောင့်လဲဒါတရားသူ့ရဲ့သဘာဝအဲ့ဒါနာမရူပပရိစ္ဆေဒယုံနာကိုပိုင်းခြားသိတယ်လို့ခေါ်တယ်လက္ခဏာမဟုတ်သေးဘူးအနိစ္စဒုက္ခအနတ္တမပါသေးဘူးအဲ့ဒါဒီရုပ်ရဲ့သဘာဝရုပ်ရဲ့သဘာဝကဒီလိုမြင်ပါရောလားမြင်လို့ဆိုရင်မြင်နေပေါ့ဒါဆိုရင်ကြားတယ်အဲ့ဒီဟာကြီးကိုကိုယ်လည်းပြောလို့မရထင်းရှုံလို့လည်းမရပြီးရင်အဲ့ဒါကြီးတိုင်းဆိုတိတာနဲ့နာကြီးကပေါ်လာပြန်ပြီကြည့်ပါဦးငံလုံးရတာလေတခုမှမပါလို့မြင်လို့မှတက်ကတိကကွာတာရုပ်နာကိုသိရင်လုံးနဲ့ကမကွာဘူးဒါဆိုရင်ရုပ်ရဲ့အလုံးလုံးပုံကိုသေချာမြင်တော့မှနာရဲ့အလုံးလုံးပုံကိုသေချာမြင်တော့မှငါမဟုတ်ကြောင်းကွယ်ပြန်မြင်သွားတာငါလည်းမဟုတ်ပါလားရုပ်ကြီးကသူ့ဟာသူလုံးနေပါရောလားနာကြီးကလည်းသူ့ဟာသူခံစားနေပါရောလားအဲ့ဒီလိုလေးမြင်သွားတော့ဒါဆိုရင်ငါမြင်နေဆိုတာမဟုတ်ငါသိနေဆိုတာမဟုတ်ယုတ်နံအလုံးလုံးလေးရင်တော်ဖြစ်ပါရောလားလို့ယုတ်နံတတ္တဖြစ်ကုန်တာနာနဲ့အတန်ကြားရင်လည်းပဲဟေ့နားရဲ့ဟောအတန်ကိုမကြားနေတော့ကွာမင်းတရားတန်ပဲကြားလို့ပြောကြည့်အခုပဲပြောရရုပ်ရောမရဘူးသူ့ဟာသူကြားနေရှိတဲ့အတန်ကြားနေတဲ့မြန်တော့အတန်ရွက်တဲ့ပုံဝင်တော့အကြောင်းကြောင်းကလည်းဘယ်လိုမှမရောက်နားပိတ်ထားမှရတာရောက်ကလေးဝင်တော့ဘလို့မှနားကိုတားလို့မရတော့နံကိုတားမယ်ဆိုရဟဲ့နံရဲ့အတန်တွေတော့ဝင်နေပြီကွာမဲ့ယထာတန်လို့တော့မသိနဲ့တော့ကွာပြောကြည့်မရဘူးယထာတန်တော့ယထာတန်တရားတန်ကြားရင်တရားတန်ပဲဒါကြောင့်နံကိုလည်းတားလို့မရရုပ်ကိုလည်းတားလို့မရဒါဖြင့်ဒါဘာကြောင့်လဲအရင်ကငါထင်လို့ကွာငါကတားဖို့လုပ်တာငါထင်လို့ငါကြားနေတယ်ထင်တာကိုကြားနေတယ်ဆိုတော့ဘာလို့အကြားခံနေပါလဲမကြောက်လို့ထားပြီငါဆိုပြီးတော့မကြောက်နေလို့မရရုပ်တိမှမရှိပဲဘာနဲ့တူတယ်သူများအိမ်ကြည့်ပြီးတော့အဲ့ဒါငါအိမ်ငါပိုင်နေငါအိမ်ငါပိုင်နေတာပြောတာရှန်လေးတော်ဒီဝင်လို့မရဘူးဘသူကယုံလဲသူကငါအိမ်ငါဆိုတော့ငါအိမ်ငါဆိုတော့ဘသူမှမယုံဘူးလေသူရှင်လေးတော်ဝင်လို့မရတဲ့ကိစ္စငါအိမ်ငါဆိုတော့ဘယ်လိုဖြစ်မလဲ
အခုလည်းအဲ့လိုပဲယောဂီတော့ယုတ်တိမရှိတဲ့အတွက်ယုံစရာကိုမရှိဘူးကိုယ်ကလေးဘာမှလုံးလို့မရတဲ့နာဟေးနားရင်ဟိုလိုမကြတဲ့ဒီလိုကြားလို့ပြောကြည့်မရဘူးကိုယ်တိုင်ပဲမကြအောင်လုပ်ထားလို့လည်းမရဘူးနေရကြီးတမင်ပိတ်ထားမှရတာဒီတိုင်းကတော့မရဘူးဒါကြောင့်နားတီငါမဟုတ်ဘူးနားကြောင့်အတန်ကိုကြားလာတော့ပေါ်လာတဲ့နံကလေးတိတဲ့နံကလေးကလည်းပဲဘာမှပြောလို့မရမတိနဲ့လို့ပြောလို့မရဘူးယထာတန်ကြားလာကိုဟဲ့ကားတန်လို့တိလိုက်ပါလို့ပြောလို့မရဘူးယထာတန်ကိုယထာတန်လို့တိတယ်ကားတန်ကိုကားတန်လို့တိလာကိုယ်ရင်ကမှတ်သားထားတဲ့အတိုင်းပြန်တိတော့တာပဲဒါပေမဲ့ရုပ်ကိုလည်းတားလို့မရနာမ်ကိုလည်းတားလို့မရတဲ့အတွက်ကြောင့်လက်ရှို့လိုက်တာပေါ့အရင်ကမာနဆိုတဲ့ဟာနဲ့ဒိဋ္ဌိဆိုတဲ့ကိလေသာနဲ့ငန်လို့သိအခုငန်လေးလောက်ကြည့်တာမရတော့လက်ဆက်တာတော့ငန်လေးမဟုတ်ပါလားရုပ်တရားနာမ်တရားကသူ့အလုံးသူလုံးနေကြခြင်းသာဖြစ်ပါလားလို့သဘာဝကလေးကိုမြင်သွားမှရအဲ့ဒီသဘာဝကိုမြင်သွားမှယောဂီတော့လိုချင်တဲ့ပန်းတိုင်ရောက်မယ်မဟုတ်တော့ကတော့ရောင်လေလေပဲအာမခံနေရောင်လေလေပဲရုပ်ရဲ့သဘာဝနာမ်ရဲ့သဘာဝသိချာမြင်မှရမယ်ဒါပေမဲ့ယောဂီတို့ကယဟန္တာရဲ့တပည့်တွေဆိုတော့ဘုန်းဘုန်းတို့ပြောတဲ့အခါကတော့ဘသိကိစိတ်မှာပေါ့ယဟန္တာရဲ့တပည့်တွေယောဂီတွေဆိုတော့အဲ့ဒါလေးရှိသေးတယ်ပြဿနာဆိုတော့ရုပ်ရဲ့တာဝန်နာရဲ့တာဝန်အဲ့ဒီလိုသေးသေးရှားရှားမမြင်တော့ကတော့ယောဂီတော့တကယ်မရဘူးဖြစ်ပြတဲ့ငံပြစ်တာပဲရှိတယ်တကယ်ပြစ်မဟုတ်ဘူးတကယ်ပြစ်မဟုတ်ဆိုဘုံဘုံတို့ရဲ့အလိုနဲ့ပြောတာမဟုတ်စာနဲ့ကိုမညီညွတ်တာဇာတိမှန်ကိုမပါတာတတိပဒံဝိပဿနာဆိုပြီးတော့ဘုရားရှင်ဝိပဿနာတလုံးမပါအဲ့ဒီရှုခဲ့ဘယ်နာဟောထားတယ်ဘလို့လဲတော့မပါဘူးမရှိဘူးဒါဖြင့်မောတာမှန်တာတော့မသိဘူးဘုရားရှင်ဟောတာတော့မဟုတ်တာသိကြဒါဖြင့်တစ်ခါမှလည်းအတ္တတဲ့ဆုပ်ဆွဲထမ်းပြီးတော့ကိုယ့်ကိုယ်ကိုငရေစင်းခံတာတော့မတတ်နိုင်ဘူးဒါဆိုရင်အခုယောဂီတို့ကဘယ်နှမှာသွားဘယ်နေရာမှာကြင့်ရုပ်ရဲ့တာဝန်နာရဲ့တာဝန်ဘယ်စကန်းသွားဆရာတော်ဘုရားကြီးတွေကတော့ဒါတွေပဲမြင်အောင်ဟောနေတာအဲ့ဒါကိုမြင်အောင်တိတိကျကျကိုမှကြည်ရမယ့်တာဝန်ရှိတယ်ယောဂပုံရိပ်တံပါရဆိုတဲ့ပုံရိပ်လားပုံအတန်ပုံရိပ်အစင်းပုံရိပ်အနတ်ပုံရိပ်အတွေ့အထိပုံရိပ်အဲ့ဒါကမှနာမ်ကသိတယ်အဲ့ဒီနှကောင်လေးကဘလို့မှတားမရတားကြည့်အခုပဲလက်တွေ့တားကြည့်ခိုင်းတယ်အဲ့ဒါကြောင့်သူကငမဟောင်းဆိုတဲ့သက်ကာယဒိဋ္ဌိကွာတဲ့အကြောင်းပေါ့အလကားကွာတာဟုတ်ဘူးမောင်ရင်ဒီယုတ်ဒီငါယုတ်ငါမြေလုံးငါနာပဲဖြစ်နေတယ်ငါကြားတယ်ငါတိတယ်ငါယုတ်ကြီးကဖောက်ပြန်နေတယ်ငါယုတ်ကဖောက်ပြန်မရှိသေးတာကွာအဲ့ဒါကြောင့်ယုံနာကိုသိတော့အပင်မလို့ဘူးဆိုတာအဲ့ဒါပြောတယ်ငါယုံကြီးကဖောက်ပြန်နေတယ်ငါနာကြီးကကြားနေတယ်အဲ့ဒါကိုနာကသိတယ်နာကြီးကလည်းပဲသူကခန္ဓာကိုယ်ကြီးကနှာခေါင်းခေါင်းကြီးတော့ထွက်လာပြီးသိတယ်ပဲထင်တာတကယ်တော့ယောဂီတို့ရဲ့ခန္ဓာထဲမှာနာမရှိဘူးယောဂီတို့ကတော့ယုံနာရှိတယ်ထင်တာတကယ်တော့ယောဂီတို့ရဲ့ခန္ဓာထဲမှာနာမရှိဘူးဘုန်းတော်ကတော့အဲ့လိုပဲမြင်နာမရှိဘူးနာကြီးကဘယ်နှမှဝင်မနေဘူးရုပ်တော့ခွက်နဲ့အဖုံးနဲ့ထိလိုက်တယ်လို့ပေါ့ထိလိုက်တော့ချင်းချင်းညွှန်းလို့မြင်တယ်ဒါဖြင့်အဲ့ဒီအတန်ဘယ်နှဝင်နေတော့ခွက်ထဲမှာလားဖုံးထဲမှာလားခွက်ထဲလည်းမဝင်ဘူးဖုံးထဲလည်းမဝင်ဘူးဘယ်နှဝင်နေတော့နာကလည်းအဲ့လိုပဲမျက်လုံးနဲ့အစင်းနဲ့ထိမှနာထွက်တာယောဂီတို့သိတာကမျက်လုံးနဲ့အစင်းနဲ့ထိတော့နာထွက်ဒါမှအဲ့လိုထိမတွေးဘူးယောဂီတို့ကမျက်လုံးနဲ့အစင်းနဲ့ထိမှနာထွက်တယ်မဟုတ်ရင်အဲ့ဒီနာမရှိဘူးနာကြီးကခန္ဓာတစ်မှာဝင်နေတာမဟုတ်ဘူးဘုန်းတော်အရင်ကနာကြီးကခန္ဓာတစ်ဝင်နေတယ်ထင်တယ်ခန္ဓာ၅ပါးဆိုတော့ငါမှခန္ဓာ၅ပါးရှိတယ်နာကြီးကလည်းအပြည့်စုံရှိတယ်ထင်
တကယ်တော့မရှိဘူးထိတော့မှနာထွက်တယ်မထိရင်ရုပ်ပဲယောဂီကတော့ဒီဘက်ကပင်တိုင်းပေါ့ပင်တယ်သူကတော့သူ့သဘောနဲ့သူကြောင်းလွှဲပြီးတော့ဒီဘက်ကရည်တည်နေတယ်နာကြီးကတော့ထွက်ကုန်မလားရှိဖို့မရှိတယ်မြေလုံးနဲ့အစင်းနဲ့ထိမှနာထွက်တယ်နားနဲ့အတန်နဲ့ထိမှနာထွက်တယ်မထိရင်နာမထွက်ဘူးနာကိုထုတ်လုပ်ပေးရတဲ့စက်ပဲရှိတာနာကြီးမထွက်ဘူးအဲ့ဒီလိုရှိတာဒါဆိုရင်အခုယောဂီတို့ရဲ့ခန္ဓာထဲမှာနာလည်းမရှိဘူးဒီနာဘာကြောင့်ဖြစ်တာလဲရုပ်နှစ်ခုထိလို့အပြင်ကမြင်စရာနဲ့မြေလုံးနဲ့ကြားစရာနဲ့နားနဲ့ထိတော့မှနာကလေးတစ်ခါလေးမိချပွင့်ဂေလုံးနှလုံးထုနေတယ်လို့မထုရင်တော့နာမထွက်ဘူးနာမထွက်ရင်ရောက်လည်းမဖြစ်ဘူးရောက်မဖြစ်တော့အဲ့ဒါနိဗ္ဗာန်ပေါ်ဝင်စားတာပဲပေါ်ဝင်စားမစားရင်အဲ့ဒါပေါ့နိုင်တယ်လည်းမသိတော့ဘူးလေဒါဆိုရင်ယောဂီကပုံရိပ်တွေပေါ်ပေးတယ်နာကသိတယ်အဲ့ဒီမှာလည်းပဲအဲ့ဒီယုတ်ကပုံရိပ်ပေါ်ပေးတာကိုကလွတ်တာမဟုတ်နာကလည်းပဲကိုကသိခံရတာမရှိဟဲ့ယောဂီကတော့ဖောက်ပြန်ပြီးပြီနာရင်မဲ့ထပ်သိလိုက်ပါအောင်ကွာတစ်ခါတော့နာကလည်းပြန်ပြီးဟာတော်ပြီကျွန်တော်တော်တော်ညောင်းနေပြီဒီနေ့တော့မသိရှင်တော့အဲ့လိုဆွေးနွေးရတာလည်းမရှိဘူးယုတ်တိတမြဲနာကထွက်ယုတ်တိတမြဲနာကထွက်နေတာဒါကြောင့်ကိုယောဂီတို့မြင်တာကြားတာမြင်တာကတော့မြေလုံးပိုက်လိုက်ပြီဆိုတော့မြင်တာတော့မရှိတော့ဘူးထားလိုက်တော့ကြားတာရေတွေးကြည့်တာရေတွေးတာအဲ့ဒီ၃ခုမှကြားတာရေတွေးကြည့်တာရေတွေးတာဒီ၃ခုပဲမှတ်တာမဟုတ်ဒီ၃ခုပဲယောဂီတို့မှာရှိတော့တာလေကတော့ဘုံကမှတ်ခိုင်းလို့၃ခုပဲဖတ်ရတာတော့မဟုတ်ဘူးယောဂီတို့ဟောဒီ၃ခုပဲရှိတော့တာမြေလုံးကမိတ်ထားတဲ့အတွက်ကြောင့်မမြင်တော့ဘူးမြင်လာတာဒီစိတ်ကူးပထမဘုံကတော့စိတ်ကူးနဲ့မြင်ခိုင်းတာလေတကယ်တော့မမြင်တော့ဘူးစိတ်ကူးပဲအနန္တနဲ့နန်းရှူလေးဆိုတာလေဒါအခုကအနန္တထွက်စီရလေးမရှိတော့စိတ်ကူးပဲရှိမှာအယတန်နဲ့စရင်လည်းစိတ်ကူးပဲရှိမှာဒါစီအတွေးစရင်တိတ်ဝင်သွားနားနဲ့တော့အတန်ကြားနေမယ်ခန္ဓာကိုယ်နဲ့လေတွေးထိနေမယ်တွေးနေမယ်အဲ့ဒီ၃ခုဘယ်နေရာကထင်ရှားသလဲထင်ရှားတာကိုကြည့်ထင်ရှားတဲ့နေရာတခုကအတန်ကြားတယ်ပေါ့အတန်ကြားလိုက်တော့ဒါဒီအတန်ကနာကဟောနားမှာပုံရိပ်ထင်လို့နာကသိတာပါရောလားအဲ့လောက်လည်းမပြီးသေးဘူးကတဆင့်တက်အဲ့ဒီနာဒီငါမပိုင်ငါဤဥစ္စာမဟုတ်ဘူးငါမပိုင်ဆိုငါဤဥစ္စာမဟုတ်ငါမဟုတ်ငါသိချုပ်လို့မရအဲ့ဒါကိုရှုခနံပါတ်2မှာပါတဲ့ဟာကိုပြန်ကြည့်အဲ့ဒီတော့ပြန်အဲ့ဒီအတွေ့လေးနဲ့ပြန်ကြည့်နာတိလည်းပဲငါဤဥစ္စာမဟုတ်ငါမဟုတ်ငါသိချုပ်လို့မရအဲ့တော့၃ခုကိုစိတ်ကူးလေးနဲ့ပထမဆိုရင်ဆိုကြည့်လိုက်တော့ဟောနာနဲ့အတန်ကြားတဲ့ယောဂီရုပ်တံဝကနာပုံလေးကြည့်အတန်လေးကြားလာတယ်နာရက်ကတော့ပြီးတယ်ဒါတွေကငံလေးမဟုတ်ငံဤဥစ္စာလေးမဟုတ်ပါလားငါဥစ္စာဆိုငံပိုင်တာပေါ့ငံပိုင်နေလို့ပဲရှုလိုက်တော့ဆိုလိုက်တော့ငါဥစ္စာဆိုဘာပြောမှမသိဖြစ်ငံလေးမပိုင်ကိုပိုင်တာမဟုတ်ဘူးကိုသားသမီးလို့ကိုပိုင်တာမဟုတ်ဘူးငံမဟုတ်ငါခန္ဓာလို့ငံမဟုတ်ဘူးငါထင်းရှုပ်လို့မရဘလို့ထင်းရှုပ်တာလဲကိုလိုကြပါဒီလိုကြပါလားကိုယ့်ရဲ့အလုံးသမားတွေကိုထင်းရှုပ်နိုင်တယ်လို့စီမံနိုင်တယ်လို့အဲ့ဒီလိုစီမံလို့မရဘူးအဲ့ဒါကြောင့်အနတ္တကိုအစိုးမရလို့ဘာသာပြင်ဘလို့မှနားမလည်အနတ္တထင်းရှုပ်လို့မရ control လုပ်လို့မရဂါမင်းလုပ်လို့မရအင်္ဂလိပ်လိုပြောတယ်အဲ့ဒါအနတ္တမရ manage လုပ်လို့မရဘူးစီမံလို့မရအလောက်သမားတွေကယောဂီတွေကစီမံလို့ရတယ်ဒါဆိုရင်၃ချက်မှာကိုယ့်ရဲ့သားသမီးလို့ငါမပိုင်ကိုယ်ခန္ဓာလို့ငါမဟုတ်ကိုယ့်ရဲ့အလောက်သမားလို့ငါထင်းရှုပ်လို့မရသားသမီးကိုယ်ခန္ဓာအလောက်သမားဒါဆိုရင်နားနဲ့အတန်ကြားမယ်ပုံရိပ်တွေပေါ်နေမယ်အဲ့ဒါကိုသိမယ်ယုံနာတာဝန်ရင်ခွဲပြီးတာနဲ့ဟောဒါတွေဟာငံလေးမပိုင်ငံလေးမဟုတ်ငံလေးထင်းရှုပ်လို့မရပါဘူးလားအဲ့ဒါလေဂါထာရွက်တယ်လို့မရွက်နဲ့တခါကမရှိရင်အဲ့ဒီမှာငံပါလို့မပိုင်ကြောင်း
နာတကေမဟုတ်ကြောင်းအတန်တခုလေးနဲ့တဏှာကြီးထိုးသွားပါစေရတယ်ဉာဏ်ရှင်းသွားဖို့ပဲငါမပိုင်ငါမဟုတ်ငါထိရှုံးလို့မရအဲ့ဒီသုံးချက်ပေါ်မှာဒါထပ်ပြီးတော့ကြားတဲ့အပေါ်မှာပြန်ကြည့်မယ်တွေ့ထိတဲ့အပေါ်မှာပြန်ကြည့်မယ်တွေးတဲ့အပေါ်မှာပြန်ကြည့်အတွေ့တွေမပြောင်းနဲ့အတွေ့အထိတွေကိုကြောက်စေခြင်းနဲ့ဆန္ဒကလေးမထားရဘူးဒါကြောင့်ရုပ်ပြီးတော့အခုတေမနံခွေတဲ့ခန္ဓာကိုယ်အရိယာပုဂ္ဂိုလ်ပြင်ဆင်လိုက်ကြရအောင်မိမိတို့ရဲ့စိတ်ကလေးကိုသေချာစွာနာယူထားလိုက်ပါဘုံတော်ကလက်ကျင့်ခံဆိုတော့တဏှာလေးမထိုင်တော့တဏှာထိုင်နေသူ့မှာမဟုတ်ငိတ်တန်နဲ့ကုန်ပါအဲကြောင့်မထိုင်ခိုင်းတော့တဏှာလေးတချို့ကလည်းပြောတယ်တရားခဏလေးပဲထိုင်ရတယ်တော့တဲ့သူကအရင်မဟုတ်ဘူးသူလည်းပြန်ပြောလိုက်တယ်ဒီကကြီးအဲ့မှာဆိုတော့မတိုင်ခိုင်းတာကိုယ်ကြီးဆိုတော့ဒီလိုပဲပေါ်မနေနဲ့ပြောတော်ရဲ့ဘုခန္ဓာကိုယ်အရိယာပုဂ္ဂိုလ်သက်တောင့်သက်သာပြင်ဆင်စိတ်ကလေးကိုအနာယူထားခန္ဓာကိုယ်တစ်ခုလုံးအကျိုးတွေချွတ်ချစိတ်ကလေးချွတ်ချပြီးတော့နေတတ်ရတယ်ဘုန်းတော်ကတမန်ကြီးကနေတိုက်ရိုက်သွားတာမဟုတ်တဲ့အတွက်ကြောင့်ချွတ်မွေးမွေးတော့သွားမှာမဟုတ်ဘူးပေါ့အဲဒါကြောင့်တန်တဲ့ဆုံးစိတ်ကလေးကိုညီတဲ့အောင်တော့စိတ်ကလေးကိုချွတ်ချနည်းနည်းပါးပါးအေးချမ်းသွားလေကိုဝအောင်ရှုသွင်းရှုထုတ်လို့ပင်ပန်းနေတဲ့ရင်ဖားလေးမှာစော့နေတာမျိုးရှိရင်ထွက်နေတဲ့တခါလေးထောက်ခန္ဓာကိုယ်ကလည်းသက်သောသက်သာဖြစ်ပြီးစိတ်ကလေးကလည်းအေးချင်းချင်းဖြစ်ပြီးဆိုရင်အခုယောဂီတို့နားကိုအာရုံပြုလိုက်ဒါမှတရားတန်နေအနည်းဆုံးတော့ကြားနေလိမ့်မယ်အဲဒီမှာယုံနာခွဲလိုက်အတန်ကြီးပုံရည်ကြီးပေါ်နေတာကရောက်ရဲ့ဒါဝံတရားတန်ဟောတန်ဒီတန်တို့သိတာကနံရဲ့တာဝံ
နောက်အတန်တွေလည်းကြားနေပါမယ်ဒါဆိုရင်အဲ့ဒီနာကြီးကိုပြောကြည့်ဟဲ့နာကြီးဒါရေပေါ့ကိုသားသမီးတော်ဟဲ့နာကြီးမတရားနာပဲကြားပါကွာယထာတန်တွေတော့မကြားပါနဲ့အတန်တွေကြားတဲ့အခါလေဟိုလိုလေးကြားပေးပါကွာဒီလိုလေးမကြားပေးပါနဲ့လို့ပြောကြည့်ရှိသမျှတန်သားတရားကောင်းဝင်ပုံရိပ်တွေပေါ်ပြီးဘလို့မှပြောမရတကယ်တော့အဲ့ဒီနာတိငါနာငါဆိုရင်လည်းမကြောက်အောင်လုပ်ကြည့်ပါတော်ပြီငါမကြောက်တော့ဘူးစိတ်တော်ရင်ငါဒီကနေ့စိတ်ကောမရှိရှင်တော့ဘူးဒါသေးစိတ်မရှိရှင်တော့နေတိုင်းရှင်နေတဲ့ပုံလားစိတ်ကောမရှိရှင်တော့တော်ပြီမကြောက်တော့မရဘူးကြားတာပဲစိတ်မရှိသေးကြားတာပဲစိတ်ရှိသေးစားကြားတာပဲဒါပြန်ကိုယ့်ရဲ့အလောသမားတယောက်တော့ဟဲ့နာမင်းတို့ဒီကနေ့ဒီနေ့ဒါလေးကြားမလို့ဟောတယ်မကြောက်အကုန်နားလေသလားဆိုတော့ဘာမှမပြောရှိသမျှအတန်ကောင်းဝင်ဟောဒါဖြင့်နာတိငံဤဥစ္စာမဟုတ်ငါမပိုင်နာတိငါမပိုင်နာတိငါမဟုတ်နာကိုငါထိန်ရှုံလို့မရဒါဖြင့်နာနဲ့အတန်နဲ့ကြည့်တော့ပေါ်လာတဲ့နာတိရဲ့နာပေါ့နာကိုလည်းပြောကြည့်တယ်ဟဲ့ဒါဆိုရင်နာရဲ့နာကတော့အကုန်ကြားတယ်ပြီမင်းကတော့တရားတန်လို့ပဲသိကြတဲ့အတန်မသိနဲ့ပြောကြည့်အဲနာကလည်းမရဘူးယထာကယထာအတန်လို့ပြောတာပဲသူကလည်းသိလိုက်တာပဲဩဒါဆိုရင်နာကလည်းငါပြောလို့မရဒါကြောင့်နန္တိငါမပိုင်ငါမဟုတ်ငါထင်ရှုံလို့မရအဲဒီလိုတွေးလို့မှတ်ကြည့်မယ်နာတိငါမပိုင်ငါမဟုတ်ငါထင်ရှုံလို့မရတိတဲ့နန္တိငါမပိုင်ငါမဟုတ်ငါထင်ရှုံလို့မရယုံနာတစုံရှာကြည့်ရှာပြီးတော့ငါမပိုင်ငါမဟုတ်ငါထင်ရှုံလို့မရအဲ့ဒါလေးကိုမှတ်ကြည့်နာကနေရင်စပြီးတော့နာပြီးရင်ခန္ဓာကိုယ်တွေ့ကြည့်ခန္ဓာကိုယ်တွေ့ကြည့်ပြီးရင်အတွေ့တစ်ခုချင်းရင်မှတ်ကြည့်ပြီးတော့မှထင်ရှားရဖို့မှန်
ကိုရှင်လေးပါပြီးတော့ရှုနောက်ပြီးခန္ဓာကိုယ်ရှုပြီးအတွေ့ရှုပြီးတော့မှထင်ရှားကိုရှုတွေ့နေတယ်ဆိုရင်လည်းတွေ့ပုံရိပ်ကိုသိလာခဲ့ဒါကြောင့်သမီးကြောင့်တစ်ခုပေါ့အဲဒီပုံရိပ်ကြီးပုံနေတာကယုတ်တရားသာသမီးတို့သိတာကနန္တရားအဲဒီပုံရိပ်ကြီးပေါ်တတ်တဲ့ဒီဟာတရားနဲ့မလို့တာကိုပြောကြည့်ဟဲ့အဲ့တော့ဒီလိုမတွင်းနဲ့ဟိုလိုတွဲလို့ပြောကြည့်မရဘူးဒါကြောင့်ငါမပိုင်ငါမဟုတ်ငါအစိုးမရငါထင်းရှုံလို့မရနာကိုလည်းပြောကြည့်မရဘူးဒါကြောင့်နန္ဒီလည်းငါမပိုင်ငါမဟုတ်ငါထင်းရှုံလို့မရဒါဆိုရင်ယုံနာနှစ်ပါးသည်နေတံမမငါမပိုင်နေသောဟမတ္တမိငါမဟုတ်နေသောမေအတ္တငါထင်းရှုံလို့မရအဲ့ဒါလေးကိုတရားလေးမြင်အောင်ဉာဏ်ထိမှထင်သွားအောင်တရားလေးအာယုံပြုကြည့်မယ်
ယုံနာရှုရမှမဲ့ပြီးတော့မဲပြီးတော့ငြိမ်မနေနဲ့တွေးရင်လေအတွေးပုံရိုက်အတိစိတ်အဲ့ဒီယုံနာနှစ်ပါးငါမပိုင်ငါမဟုတ်ငါထင်ရှုံလို့မရဒါဆိုရင်ယောဂီတို့ချမ်းသာရဝနာတဲ့ရှင်မှလည်းပဲယုံနာရဲ့တောင်းအဲ့ဒီယုံနာကိုကိုယ်ကိုယ်တိုင်တကယ်ပိုင်မပိုင်ဘူးဆိုတာတကယ်ဟုတ်မဟုတ်မဟုတ်ဘူးဆိုတာတကယ်ဟုတ်မဟုတ်မထင်ရှုံလို့မရဘူးဆိုတာတကယ်ဟုတ်မဟုတ်ဒါကိုစဉ်းစားကြည့်ကြရမှာဖြစ်ပါလေ